ပရိသတ်တွေအားလုံးမင်္ဂလာပါရှင်ဒီနေ့မှာတော့စိတ်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတဲ့အကြောင်းအရာလေးရှိပါတယ် Health Fix အစီအစဉ်လေးပြန်လည်ပြည့်ကျေးဇူးပါရှင်အဲစိတ်ချယောဂနဲ့ပတ်သက်တဲ့အကြောင်းအရာပါဒါကြောင့်မလို့စိတ်ချယောဂရောဂါကဘယ်လိုလူတွေမှာပုံပြီးဖြစ်လေဖြစ်တာရှိလဲကိုယ့်ကိုယ်ရောစိတ်ချတာယောဂအစင်းနေဓာတ်တွေပြောင်းနေပြီဆိုတော့ဘယ်လိုလက္ခဏာတွေရသိနိုင်မလဲဆိုတော့ဆွေးနွေးမှာပါဒီကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြပေးဖို့အတွက်ဒီနေ့ဆရာမဒေါက်တာနှင်းလက်ခင်ကိုဖိတ်ခေါ်ထားပါတယ်ရှင်ဟုတ်ဆိုရင်တော့စိတ်ကြောက်ရောဂါနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးဖို့တက်ဒေါက်တာလေးရရှိနေပါပါရှင်။ဒေါက်တာမင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါဒေါက်တာ။ဟိုစိတ်တက်ကတော့ဘယ်သူမှဆိုတော့ကြားတတ်တာပဲ။ဒီလိုပဲစိတ်တက်ကြားပြန်ကောက်ပေါ့နော်။ဒီလိုပဲနေကြတာဆိုပေမဲ့ဟိုစိတ်ကြောက်တာလုံးဝယောဂါရီတစ်ခုနေနေဆိုတော့တော်တော်ကြီးစိုးမိထင်ပါတယ်ဒေါက်တာ။ဒါဘာကြောင့်မလို့ဖြစ်လဲ။ဘလိုလူတွေမှာဖြစ်တတ်လဲဆိုတာလေးပြပြပေးပါဦးရှင်။စိတ်ကြောက်ရဲဆိုတာကြာတော့ तू ကအမျိုးမျိုးရှိလဲပေါ့နော်။စိတ်ကြောက်တာမှာ major depressive ဆိုပြီးရရှိတယ်။ तू ကကြာတော့စိတ်တော့ကြာတယ်။ခုနပြောသလိုပဲမဟုတ်လား။ကိုယ့်ရဲ့လုပ်ငန်းဆောင်တာတယ်။ထိခိုက်တယ်။ထိခိုက်တယ်ဆိုတော့ तू ကဒီဥစ္စာနှစ်ပတ်လောက်ပဲသူကကြာတယ်ပေါ့နော်နှစ်ပတ်ကြော်ကြော်လောက်ဆိုသူ့ဘာမျိုးအလိုလိုပြန်ပြီးတော့မှုကကောင်းသွားတာမျိုးရှိတယ်ဒါတစ်ခုနောက်တစ်ခါကျတော့ persistent ဆိုလို့ရရှိတယ် persistent ဆိုတာကျတော့တောက်လျှောက်ဖြစ်သွားတယ်သူကနှစ်လောက်ကြာတယ်နှစ်ကြော်လဲသူကမပြောက်ဘူးသူကဘလို့မှလေသူ့ရဲ့သူမကြော်လာနိုင်သူစိတ်ညစ်တာသူသူ့ကိုယ်သူဘလို့ပြောင်းမလဲအကောင်းမမြင်ဘူးသူ့ကိုယ်သူအားမရအောင်သူ့ကိုယ်သူဘာမှရောလေအလိုမကြောက်အောင်ဒီလိုမျိုးတွေကသူနှစ်လောက်ကြော်လဲဘလို့မဖြစ်ဘူးဘလို့မကြော်လာနိုင်ပေါ့နော်ဒါတစ်ခုနောက်တစ်ခုကကျတော့သူကစိတ်ကကြာလိုက်တက်လိုက်အရန်နေအခုချက်ချင်းပဲအလုပ်တွေလုပ်တော့မယ်အခုချက်ချင်းပဲအကုန်လုံးအကောင့်ထဲတွေဖြတ်တော့မယ်ပေါ့နော်ပြီးလဲပြီးတော့ဘာမှမလုပ်နိုင်တော့ပါဘူးဆိုပြီးတော့ချက်ချင်းတက်သေးခြင်းမျိုးမျိုးလည်းခံစားရတာလည်းရှိတယ်။နောက်တချို့ကြတော့လည်းဒီစိတ်ကြပြီလို့ရှိရင်သူကဘလို့မအောင်ပြန်ပြီးတော့အဆက်မဆဲနိုင်ဘူးဘာလို့ထိဆိုးနိုင်လဲဆိုလို့ရှိရင်ကိုကိုကိုတက်သေးကြတယ်ဒါမှမဟုတ်လို့ရှိရင်အနီးနားလူကိုဒုက္ခရောက်အောင်လုပ်တယ်ဒါမှမဟုတ်လို့ရှိရင်အနီးနားပတ်ဝန်းကျင်ကိုအချင်းချင်းဒုက္ခရောက်အောင်လုပ်တဲ့ဥစ္စာတွေစပြီးတော့ဆက်ပြီးတော့ဖြစ်နိုင်တယ်ပေါ့နော်အဆိတ်ချယောဂဖြစ်လာပြီဆိုလို့ရှိရင်အဓိကတော့သူတို့ကဆရာဝန်နဲ့ပြတယ်ပြပြီးလို့ရှိရင်ဆရာဝန်ကပေးတဲ့တောက်ဆဲတွေပေးတယ်ပေါ့နော်တောက်ဆဲပေးတယ်ဆိုလို့ရှိရင်လည်းဆရာဝန်နေပေးတာညဘက်တိုက်တဲ့ဆေးတွေတသက်ရှိတယ်နေဘက်တိုက်တဲ့ဆေးတွေတသက်ရှိတယ်အဲ့လိုမျိုးတသက်ပေးတဲ့ဆေးတွေကိုကိုကအချိန်အတိအကျတောင်းရင်ပို့ပြီးတော့ကောင်းတယ်ကိုရဲ့ငယ်ချင်းတောက်တယ်ကိုယ့်ရဲ့မိသားစုအတိုင်းဝန်းမှာတောက်တယ်ဆိုလို့ရှင်လဲဒါအချင်းအတိကြလေးနဲ့တိုက်ပြီးရင်တော့ပို့ပြီးတော့ကောင်းတယ်ဒါဆေးပေါ့နော်နောက်တစ်ခုကကြာတန်ဆေးလုံပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီဆေးတောက်လို့ရှင်ကိုကအရန်တက်တာတယ်ဆိုပြီးတော့အများကြီးတောက်လို့လည်းမရအောင်ပေါ့နော်ဆရာဝန်ညွှန်ကြားတဲ့အတိုင်းတောက်ကောင်းပေါ့နော်ဒါတစ်ချက်နောက်တစ်ခုကကြာခုနကိုယ့်ကိုပြုစုဆောင်ရှောက်တဲ့မိသားစုတွေနဲ့အတူကိုကစကားတစ်ချိန်လုံးပြောနေရမယ်ပြောလို့ရှင်လဲကိုယ့်ရဲ့ negative ပေါ့နော်မကောင်းတဲ့အမြင်တွေကိုဖယ်ပြီးတော့ကောင်းတဲ့အကြောင်းလေးတွေပဲပြောနေရင်တော့ပို့ပြီးတော့ကောင်းတယ်ငယ်ချင်းအပေါင်းအသင်းတွေကိုလက်မလွတ်သင့်ဘူးပေါ့နော်ဒါတစ်ချိန်လုံးဆက်သွယ်ပြောဆိုနေရမယ်ပေါ့နော်ဒါစိတ်ကိုစိတ်နဲ့ကိုယ်ကလာဝင်ပြောတယ်လို့မျိုးပေါ့နော်နောက်တစ်ခုကကြာကိုကဒီစိတ်ကြယောဂါကလည်းတချို့တွေကကြတော့ဗီတာမင် D တို့ဗီတာမင် Omega 3တို့ဒီလိုမျိုးဓာတ်တွေရောကြတဲ့သူတွေမှာလည်းဒါဖြစ်တတ်တယ်။အဲ့တော့ဒီဟာတွေကိုလည်း supplement အနေနဲ့တောက်ရင်တော့တစ်နေ့တစ်လုံးလောက်တောက်တာ။ဒါမှမဟုတ်ဆရာဝန်နဲ့ပြပြီးတော့မှဒီဓာတ်တွေလိုအပ်နေသလောက်ပြန်ပြီးတော့ဖြည့်တယ်ဆိုလို့ရှင်ဒါကိုယ်ခန္ဓာကပို့ပြီးတော့ကောင်းနိုင်တယ်။အဲ့ချိန်ဆိုလို့ရှင်လည်းစိတ်ကလည်းမှုကလည်းပြန်ကောင်းနိုင်တယ်ပေါ့နော်။နောက်စိတ်ကြတဲ့လူတွေတော်တော်များများကြီးလိုက်လို့ရှင်အသက်ကြီးတဲ့သူတွေနောက်ဒါမှမဟုတ်လို့ရှင်လေဖြတ်ထားတဲ့သူတွေကမလုံမရှားနိုင်စိတ်ရောမှာအကြိုင်နေတဲ့ဒီမှာပို့ပြီးတော့တွေ့ရတယ်ဒီလိုလူတွေကိုလည်းကိုကပို့ပြီးတော့ဂရုစိုက်ပေးရမယ်ပေါ့နော်ဟုတ်ကဲ့ပါဒေါက်တာကျေးဇူးများတင်ပါတယ်အဲ့တော့လူတွေကစိတ်ကြတာကိုလင့်ယူမရှုထားတဲ့မှုပေါ့နော်ဒီကြောင့်လေပို့ပြီးသိလိုက်ရတယ်ဒေါက်တာကျေးဇူးများတင်ပါတယ်ရှင်ဒီနေ့မှာပရိသတ်တွေကိုတင်ဆက်ပေးခဲ့တာကတော့ကျန်းမာရေးပို့သူတိုင်းအမြင်နဲ့ဝင်ညပေးနေတဲ့ Health Fix အစီအစဉ်ဖြစ်ပါတယ်ဒီနေ့ရဲ့အစီအစဉ်ကိုအဓိကခွင့်ကြီးပံ့ပိုးပေးတာကတော့ PD Show မှာဖြစ်ပါတယ်ရှင်အစီအစဉ်ကိုပြန်လည်ပြကြည့်မယ်ဆိုရင်တော့ပြုံးလေးရအချိန်မီးရှိနေပါတယ်အကြံဉာဏ်ပြုမယ်ဆိုရင်တော့ Health Fix ရဲ့ Official Facebook Page တွေကိုအရောက်လာပြီးအကြံဉာဏ်လေးပြုပေးပါရှင်ပရိသတ်တွေအားလုံးပဲကျန်းမာရေးဆိုင်ပါအကိုလူဖြစ်လာတဲ့ဘဝမှာကြက်ကြက်မမာနဲ့လှုပ်ရှားနိုင်နေပြီဆိုလို့ရှိရင်ပဲဒါတကယ်ကောင်းနေပြီဖြစ်ပါတယ်တကယ်ကြတာလန်းဆန်းနဲ့ကိုလှုပ်ရှားရှိရာတွေကိုနေ့ရက်တိုင်းလုပ်နိုင်ပြီးအောင်မြင်မှုအများကြီးရရှိပါစေဒီနေ့တော့လောင်းနေပဲနှုတ်ဆက်လိုက်ချင်ပါတယ်နောက်နေ့ပြန်တွေ့ပါမယ်ရှင်